ရေကြီးတာဆိုဆိုရင်မနေ့က6နာရီပေါ့နော်တောက်တော့15မိနစ်မှာစပြီးရေကြလာပါတယ်ရေကြတဲ့ပုံမှာရေကတောင်ကြရေဖြစ်တဲ့တွေ့သူကဒီကဟောကြလာတယ်မိနစ်ပိုင်းကောင်းနေသူကရေတက်နှုံးကအင်မတန်မှမြန်ပါတယ်ကျွန်တော်တို့ကြေးရွာမှာအိမ်လုံးကြီးသွားပြည့်စည်းသွားတာ50နဲ့7အိမ်ရှိပါတယ်58အိမ်နဲ့မှာ16အိမ်ကတော့တပိုင်းတစ်စပြည့်စည်းရပေါ့ဗျာတိုင်းတွေပါတယ်ပြုတ်သွားတဲ့ဟာအိမ်လုံးကိုင်မပြတ်တဲ့ဟာ16အိမ်ရှိပါတယ်လူကြီးတွေကတော့105ယောက်ခန့်လောက်ကျွန်တော်တို့ရှေ့ပြောင်းပြီးတော့အစားနေရမှာဟိုနေရာချထားပေးရတယ်ပေါ့နော်ပြည်စည်းဆုံးကျုံမှုကြံမှုကတော့ဒီလိုဈေးတိုင်းတွေပါတယ်မှာတော့အများကြီးပဲပေါ့ဗျာကျွန်တော်တို့ဒါဟိုအခုအိမ်တွေမျောတဲ့ပြည်စည်းဆုံးကျုံကတော့သိန်း100ကျော်လောက်ပဲမှန်းထားတယ်သိန်း150လောက်ပြည်စည်းဆုံးကျုံပါတယ်ဒီလိုဈေးတိုင်းတွေရဲ့ပြည်စည်းဆုံးကျုံကတော့ဗာရေကန်းကြောင့်မှဖြစ်တဲ့ဈေးတိုင်းတွေသိန်းပေါင်း1000ကျပ်လောက်တော့ဆုံးဆုံးရမှာပေါ့လူပြန်လုံးဝစိတ်ကူးတာတော့ဘယ်လိုလုံးအောင်ဒီပတ်ဆိုင်ရှိဘူးလေသားဖို့တော့မရှိဘူးကျိုးတော့လည်းတနေ့လုံးမှတနေ့သားကောင်းလေးတယောက်လုံးတင်လာလူ6ယောက်ပေါင်းမယ်တယောက်ထဲလုံးလူရှိရတယောက်ထဲလုံးလူလည်းမသုံးမသားလောက်ရတာအားမရှိပါမရှိရောကတဲ့လေးပြီးပြီးကူးထားတယ်ပြန်လုံးလောက်ဖို့ကြဘယ်လိုမှမလုံးကမရှိအိမ်ဝင်လည်းမရှိဘူးအိမ်ပြင်ဖို့ကလည်းမရှိဘူးသားဖို့ကလည်းမရှိဘူးအားဘယ်နဲ့လုံးဘာလို့ဘာသာပြောင်းနေကြပါအောင်ဟုတ်ဝါဝန်းနဲ့တော့ဗောဆက်တယ်ဒါဆက်တဲကြီးပေါ့ဒါကြီးကတော့ဒါကြီးကဆက်တဲကြီးအဲ့ဒီဝန်းဝါလဲဟိုတဲတလုံးရှိတယ်အဲ့မှာလဲတက်ကြည့်ကြည့်ပါညာထားတဲ့တဲဟိုဘက်ကတဲတလုံးတဲသုံးလုံးပေါ့ဗျာအဲ့တဲသုံးလုံးအကုန်ပြုတ်ပါသွားတယ်ဗျာအကုန်လုံးဆက်တယ်ကတော့ဘယ်နဲ့ဆက်စားလို့ခါမမလို့တလုံးတော့ပြန်တွေ့တယ်တန်းတဲ့ဆက်တယ်မတွေ့သေးဘူးဗျာနိုင်တော့လေရေတဲ့ဒါပဲပြေးလာတော့အကုန်လုံးလဲပြီးတော့လူတွေအန္တရာယ်ဖြစ်မစို့လို့ပုံတန့်ပြေးလာအကုန်လုံးပါလာဘာမှဝန်စားတွေလဲခွာမပြေးဘူးတော့ဘုလို့ဘယ်နဲ့ဒီအကုန်လုံးဂုံတွေအကုန်ဆင်းနေကြတာပါတဲ့ဟာတွေအကုန်ဟွာကျူတာတွေပါဝါပြီးအကုန်လုံးဖျန်းညင်ဒီတစ်တာတွေဟွာတွေအကုန်လုံးခင်းညုံမုံတွေပါတွေအကုန်စားကြည့်ရပါတော့နော်အကုန်လုံးကောင်းတာတွေလည်းအကုန်လဲတာဆိုင်နဲ့လူတရာမြုပ်တာပဲငါတိုင်မထွက်ပြေးရင်လည်းသေးမှာပဲဘယ်လိုပဲကူညီကူညီမှားတော့ဝန်တာပါတယ်